ကျွန်တော်တို့ Microsoft Excel မှာကျွန်တော်တို့စာလုံးတွေကိုစာလုံးအသေးအကြီးကျွန်တော်တို့စာလုံးတွေကိုကျွန်တော်တို့ဘာသာကျွန်တော်တို့ပြုပြင်ရေးဆရာမလို့ပဲနဲ့စာလုံးအလုံးကိုတခါတည်းအကြီးလောက်ရမယ်စာလုံးအလုံးကိုတခါတည်းအသေးလောက်ရမယ်အဲ့လိုလိုမျိုးလုပ်တဲ့ function ရှိတယ် Excel text function တွေနဲ့ရှိတယ်ဆိုတော့အလုံးပဲမင်္ဂလာပါ TPLH Education Channel ကနေတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ Microsoft Excel Test Function အပိုင်း3မှာတော့ကျွန်တော်တို့စာလုံးတွေကိုအသေးကြီးပဲအကြီးကြီးပဲဆိုတဲ့ဟာကိုပြောင်းလို့ရအောင်ရှင်းလင်းပြလိုက်ပြီးတော့မှဖြစ်ပါတယ်ဆိုတော့ဒီမှာဆိုရင်ဒါကျွန်တော်တို့ရဲ့ data တစ်ခုရှိတယ်ဆိုတော့ဒီနေရာမှာဆိုရင်ဒါကကျွန်တော်ရဲ့ရေးထားတဲ့စာဖြစ်တယ်ဆိုတော့ဒီမှာကျွန်တော်တို့ပထမဆုံးစာလုံးကိုအကြီးပြောင်းမယ်စာလုံးကိုအကြီးပြောင်းမယ်ဆိုရင်ကျွန်တော်တို့အင်္ဂလိပ်စာလုံးလိုလိုမျိုးပဲအကြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ upper function ကိုသုံးဖို့လိုတယ်ဆိုတော့ကျွန်တော်တို့ဒီမှာတရား function က function ရေးမယ်ကျွန်တော်တို့ equal to ပြောရတဲ့ခါကျတော့ဒီမှာကျွန်တော်တို့ upper လောက်လိုက်မယ်ပြောရခါကျတော့ queen ဖွင့်လိုက်မယ်ပြီးတော့ဒီထဲမှာ text ဆိုတဲ့ဟာပါတယ်ဆိုတော့ text ကပါလဲဆိုတော့ကျွန်တော်တို့ဒီကဟာဖြစ်တယ်ဒါတော့ကျွန်တော် queen ပိတ်လိုက်မယ်။ပြောရတဲ့ခါကျရင်တော့ကျွန်တော်တို့အနာနှိပ်လိုက်မယ်။ဒီမှာဆိုရင်တရှိအတိုင်းပဲကျွန်တော်တို့ဒီ small ကကျွန်တော်တို့စလုံးအကြီးအကုန်ဖြတ်သွားပြီဖြစ်တယ်။ဆိုတော့နောက်တစ်ခုကျွန်တော်တို့ပြန်ပြီးတော့စမ်းကြည့်မယ်ဆိုရင်လည်းရတယ်။ဒီမှာဆိုရင်ကျွန်တော်တို့ function ကိုကျွန်တော်တို့အသေးကြီးရပါတယ်။ဆိုတော့ဒီမှာကျွန်တော်တို့ big ကိုထောက်လိုက်တယ်။ပြောရတဲ့ခါကျတော့ပိတ်လိုက်တယ်။ဒီမှာကျွန်တော်တို့ enter နှိပ်လိုက်မယ်ဆိုရင်ဒီမှာအကြီးပဲဖြစ်သွားရဖြစ်တယ်ဆိုတော့အောက်ကဟာတွေအကုန်လုံးကျွန်တော်တို့အကုန်လုံးအကြီးဖြစ်ချင်တယ်ဆိုရင်ဒီမှာပေါ်ပြီးတော့ဒီမှာအပေါင်းဖြစ်သွားတယ်ခါစားအပေါင်းဖြစ်သွားတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ဒါကို double click နှိပ်လိုက်မယ်ဆိုရင်ဒီမှာသူ share အတိုင်းပဲသူအကြီးပဲဖြစ်သွားပြီဖြစ်ပါတယ်ဆိုတော့ဒါကကျွန်တော်တို့စာလုံးအကြီးတွေကိုလုပ်ခြင်းဖြစ်တယ်ဆိုတော့နောက်တစ်ခုကတော့ကျွန်တော်တို့ဒီစလုံးတွေကိုကျွန်တော်တို့အသေးပဲလုပ်မှာဖြစ်တယ်ဆိုတော့ဒါဆိုရင်ဒီမှာကျွန်တော်တို့အသေးလုပ်မယ်ဆိုရင်သူရဲ့ function က equal ပြီးတော့ lower ဖြစ်တယ် LOWER lower ပြီးတော့ခါကျတော့ကျွန်တော်တို့ဘယ်အလုံးလဲကျွန်တော်တို့ဒီအလုံးကိုလုပ်ချင်တယ်ဆိုတော့ဒါကိုကျွန်တော်တို့နှိပ်လိုက်မယ်ပြီးတော့ခါကျတော့ကျွန်တော်တို့ queen ပိတ်လိုက်မယ်ဒီမှာကျွန်တော်တို့ enter နှိပ်လိုက်မယ်ဆိုရင်ဒီမှာသူရှိရတိုင်းပဲကျွန်တော်တို့ s ကကျွန်တော်တို့အသေးဖြစ်သွားတယ်ဆိုတော့ကြီးတဲ့ဟာတွေအကုန်လုံးအသေးဖြစ်သွားတယ်ဆိုတော့နောက်တစ်ခုကကျွန်တော်တို့ဒီဟာကိုကျွန်တော်တို့တေးကြည့်မယ်ပြောရတဲ့ခါကျဒီမှာ LOWER လိုပါပြောတော့ဒီဟာကိုကျွန်တော်တို့နှိပ်လိုက်တယ်ပြောတော့ဒါ Enter နှိပ်လိုက်တယ်ဒီမှာဆိုရင်ဒီ small ကဒီဟာတော့ဖြစ်တယ်ဆိုတော့ဒီမှာကျွန်တော်တို့စာလုံးတွေအကုန်တေးသွားပြီဖြစ်ပါတယ်ဆိုတော့ဒီဟာကိုဒီဟာတွေတွေ့တယ်အကုန်လုံးအသေးလိုချင်တယ်ဆိုရင်ဒါကျွန်တော်တို့အပေါင်းကိုနှိပ်လိုက်မယ် double click နှိပ်လိုက်မယ်နှစ်ခါနှိပ်လိုက်မယ်ဆိုရင်ဒီမှာသူ share အတိုင်းပဲကျွန်တော်တို့အကောင်လုံးအသေးဖြစ်သွားပြီဖြစ်ပါတယ်ဆိုဒီဟာကဘယ်ကနေယူထားရလဲဆိုရင် i6 ဆိုတာဒီကနေယူထားတာဆိုဒီဟာလည်းအဲ့လိုပဲကျွန်တော်တို့ဒါ double click နှိပ်လိုက်မယ်ဆိုရင်အကောင်လုံးအသေးဖြစ်သွားပြီဖြစ်ပါတယ်ကျွန်တော်တို့ဒီစလုံးတွေကိုကျွန်တော်တို့အကြီးပဲအသေးပဲပြောင်းတဲ့ဟာကကျွန်တော်တို့ဒီ upper နဲ့ lower function ကိုသုံးပြီးတော့ကျွန်တော်တို့ပြောင်းလဲသွားလို့ရနိုင်ပါတယ်ဒီနေ့သင်ခန်းစာတော့ဒီလောက်ပါပဲဒီခန်းမှာမရှင်းတဲ့ရှင် comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်ကျွန်တော်တို့နောက်တစ်နေ့သင်ခန်းစာကတော့ကျွန်တော်တို့ခေါင်းစဉ်ပဲကျွန်တော်တို့ upper နဲ့ lower လို့ပဲဒီလိုမျိုးထိပ်ပဲကြီးတဲ့စလုံးကိုရှင်းတဲ့ function ခန်းကိုရှင်းလင်းပြရပြတော့မှာဖြစ်ပါတယ်ကျွန်တော် season လေးကိုကြိုက်နေတဲ့ဆိုရင် like share subscribe လေးနဲ့အပိတော့ကြောက်ခင်ဗျာဒီခန်းမှာနှုတ်ဆက်ခြင်းနောက်အပိုင်း၄အစစလုံးနဲ့ကြီးတဲ့ counting function မှာပြန်လည်ဆုံတွေ့ကြပါစို့